အလုံးမဲ့မင်္ဂလာပါအားလုံးကိုဤဘုတ်မြန်မာတီဝီရှင်နယ်ကနေကြိုဆိုရဲအားလုံးနဲ့ပြန်တွေ့ရတော့ဝန်တာဒီနေ့မှာလဲသုခပတ်တော်ခံယူဖို့အချိန်ပေးကြတဲ့သူတွေအားလုံးကျေးဇူးတင်နေဖရာအထူးကောင်းချီးပေးပါစေဒီနေ့မှာကျွန်တော်တမာတရားဆိုတဲ့သုခပတ်တော်လေးနဲ့အားလုံးကိုဝိဟသွားချင်တာဖြစ်တဲ့တမာတရားဆိုတာဘာလဲဆိုတဲ့အရာရှင်းပြသွားချင်တယ်တမာတရားဆိုတဲ့အရာကိုတည်တဲ့အခါမှာပိုပြီးတင်းရဲ့အသက်တာလွတ်မြောက်လာမှာဖြစ်တယ်တင်းရဲ့အသက်တာဟာဖရာနဲ့ပိုပြီးနိဂတ်လာမှာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်ဒီနေ့မှာတမာတရားဆိုတဲ့အရာလေးကိုပြောပြသွားချင်တာပဲဖြစ်ပါတယ်တမာတရားဆိုတာဘာလဲတမာတရားကကျွန်တော်တို့ကိုဘယ်လိုမျိုးအကျိုးကျေးဇူးတွေပြုပေးနိုင်တယ်လဲဆိုတဲ့အရာကိုကျွန်တော်တို့လေ့လာသွားရအောင်နံပါတ်1အချက်အနေနဲ့တမာတရားဆိုတဲ့အရာကဘုရားသခင်ရဲ့ထုတ်ထွက်စကားဖြစ်တယ်။တမာတရားနဲ့အမှန်တရားမတူဘူးဖြစ်တယ်။အမှန်တရားဆိုတဲ့အရာကတော့ဥပမာဆိုရင်နေကမနေ့မှထွက်မယ်၊ညနေမှနေဝင်မယ်။နော်။ညကြရင်မိုးချုပ်သွားမယ်။စသဖြင့်ပေါ့နော်။ဟန်ကန်တဲ့အရာတွေဖြစ်တယ်။ဒီအရာတွေเนาะတဘာဝဒေဟာတွေဖြစ်တယ်ဟန်တဲ့အရာတွေเนาะဥပမာတင်းနဲ့တင်းပေါင်းရင်နှစ်စသဖြင့်ဟန်ကန်တဲ့အရာတွေဖြစ်တယ်ဒါပေမဲ့တမာတရားဆိုတဲ့အရာကတော့အမှန်တရားထက်ပိုတာဖြစ်တယ်အမှန်တရားကလွဲရင်လွဲနိုင်တယ်ဒါပေမဲ့တမာတရားကြတော့ဘယ်တော့မှမလွဲဘူးဖြစ်တယ်တမာတရားဆိုတာဘုရားစကားဖြစ်တယ်ဘုရားစကားဖြစ်တဲ့အတွက်တမာတရားဆိုတာကတကိုးပါတယ်အမှားမရှိဘူးဖြစ်တယ်အာမင်မိတ်ဆွေတမာကျမ်းစာကိုသင်မဖတ်ဘူးဆိုရင်ဖတ်ကြည့်လိုက်ပါတမာကျမ်းစာဘုရားသခင်ရဲ့ထုတ်ထွက်စကားတွေကိုရေးသားထားတဲ့စာအုပ်ဖြစ်တယ်ဒီစာအုပ်ကိုသင်မဖတ်ဘူးဆိုရင်သင်ဘဝအရှုံးကြီးရှုံးသွားလိမ့်မယ်ဒါကြောင့်မလို့တမာတရားကိုသိဖို့ရန်အတွက်သင်ဟာတမာကျမ်းစာကိုဖတ်ဖို့လိုအပ်တယ်ဆိုတာကိုပြောပြခြင်းတယ်တမာတရားဆိုတဲ့အရာတော့ဒီကျမ်းစာကဘာနဲ့တူလဲဆိုတော့ဟန်နဲ့တူတယ်အရာကုတ်အခန်းကြီး1အခန်းငယ်23မှာဆိုတော့တရားကိုမကျင့်ဘဲနာယုံမျှတာပြုတော်သူမိဒီကဟန်၌မိမိဗဂတိမျက်နှာကိုကြည့်တော်သူညူတော့ဖယားစကားကဟန်နဲ့တူတယ်ဒီတမာကျမ်းစာကဟန်နဲ့တူတာဖြစ်တယ်။ကိုယ့်ရဲ့အတ္တဓာတ်ကိုယ့်ရဲ့နှလုံးသားအမှန်ကိုသိမြင်ခြင်းနဲ့ဆိုရင်တော့တမာကျမ်းစာကိုဖတ်မှာပဲရမယ်။တချို့လူတွေကိုယ့်ကိုယ်ကိုအရန်ကောင်းတယ်လို့ထင်တယ်။ကိုယ့်ရဲ့ကောင်းမှုကုသိုလ်တွေကိုကြည့်ပြီးကိုယ့်ရဲ့လှုပ်ဆောင်နိုင်မှုတွေအပေါ်မှာယက်တည်နေတဲ့သူတွေအများကြီးရှိတယ်။တချို့ကငါကောင်းတာလို့ရင်ကောင်းတာရောက်မှာပေါ့မကောင်းတာလို့ရင်မကောင်းတာရောက်မှာပေါ့လို့ခံယူတယ်ပြီးတော့သူတို့ရဲ့ကောင်းမှုတွေကိုကြည်ပြီးခံမတော့ဟာငါအလှူဒါနပေးတာလည်းများနေပြီစင်ရဲသားတွေကိုလည်းကူညီတာလည်းများနေပြီစသဖြင့်သူတို့ကိုသူတို့ကြည်ပြီးအရန်ကောင်းလာပြီးဖုတ်လာပြီးလို့ထင်ကြတယ်ဒါပေမဲ့သူတို့ဟာတမာကျမ်းစာကိုဖတ်ရှုဖို့လိုတယ်တမာကျမ်းစာကိုလေ့လာဖို့လိုတယ်။ဘာဖြစ်လို့လဲဆိုရင်သူတို့ရဲ့အစ်အမှန်သူတို့ဘယ်ကနေလာလဲသူတို့ကိုဘယ်သူကဖြစ်ပွားစေတာလဲလူသားတွေရဲ့အစကဘယ်ကနေဖြစ်ပေါ်လာခဲ့တာလဲဆိုတဲ့အရာတွေတာမကသူတို့ရဲ့စိတ်နှလုံးအကြံစီသူတို့ဟာဘုရားရှိခိုးအပြစ်ရှိလားမရှိဘူးလားဆိုတဲ့အရာအလုံးကိုတိဖို့ရန်အတွက်တမာကျမ်းစာကိုဖတ်ရှုဖို့လိုတာဖြစ်တယ်တမာကျမ်းစာနဲ့ကိုယ့်ရဲ့အတ္တကြာကိုပြန်ချိန်ထိုးကြည့်ဖို့လိုတယ်။တချို့လူတွေကကိုယ့်ကိုယ်ကိုအရန်ကောင်းတယ်ကိုယ့်ကိုယ်ကိုဖုတ်လှပြီး
ဖရာကူကြီးတော့မလိုတော့ဘူးလို့ထင်တဲ့သူတွေရှိတယ်။ဒါပေမဲ့သူတို့စံစာမဖတ်သေးလို့တမန်စံစာတမန်တရားကိုနားမလည်သေးလို့ဖြစ်တဲ့သူတို့တမန်တရားကိုနားလည်မဲ့ဆိုရင်သူတို့ဟာဖရာရှိမှအပြစ်ရှိတဲ့သူတွေဖြစ်ကြောင်းကယ်တင်ရှင်ယေရှုခရစ်တော်ကိုလိုအပ်တော်သူတွေဖြစ်ကြောင်းသူတို့ကိုသူတို့မြင်လာမှာဖြစ်တယ်။ဒါကြောင့်မလို့မိတ်ဆွေတင်တမန်တရားကိုမတိလို့မရဘူးကျွန်တော်တို့ရဲ့အဖြစ်မှန်ကိုသိဖို့ရန်အတွက်ဒီတမန်ကျမ်းစာကိုဖတ်ရှုဖို့လိုတယ်ဒီတမန်ကျမ်းစာကပဲကျွန်တော်တို့ရဲ့အဖြစ်အမှန်ကိုဖော်ပြပေးတယ်ဒါကြောင့်မလို့သင်အောင်မြင်ခြင်းနဲ့သင်လွတ်မြောက်ခြင်းနဲ့ဆိုရင်တော့နောင်တမလို့အတွက်စိတ်အေးခြင်းနဲ့ဆိုရင်ဖျားစကားဖြစ်တဲ့တမန်ကျမ်းစာကိုမတိလို့လုံးဝမရပါဘူးဒီတမန်ကျမ်းစာဟာအခြားစာအုပ်တွေနဲ့လုံးဝမတူဘူးဝိညာဉ်ရေးရာစာအုပ်ကဝိညာဉ်ရေးရာစာအုပ်ပဲတမန်ကျမ်းစာကတမန်ကျမ်းစာတမန်ကျမ်းစာကအမှားမပါဘူးထုတ်ကပတ်တော်ကယေရှုခရစ်တော်ကိုယ်တိုင်ဖြစ်တယ်။ဒါကြောင့်ဝိညာဉ်ရေးရာစာအုပ်တွေထက်အခြားလောကစာပေတွေထက်ဒီတမန်ကျမ်းစာကိုလူတိုင်းပိုသိဖို့လိုတယ်ဆိုတဲ့အရာကိုပြောပြခြင်းတယ်။နောက်တစ်ချက်အနေနဲ့ဘာလို့ကျွန်တော်တို့တမန်ကျမ်းစာကိုသိဖို့လိုတယ်လဲဆိုရင်တော့ဒီတမန်ကျမ်းစာဟာဘုရားသခင်ဖုတ်သွင်းထားတဲ့နှုတ်ကပတ်တော်ဖြစ်တယ်။ဒီတမန်ကျမ်းစာထဲမှာရှိတဲ့စကားလုံးတွေတစ်လုံးမကြာပြည့်စုံလာမှာဖြစ်တယ်။ဟာလေလုယာ။ယေရှုကမာသဲထဲမှာကျမ်းစာထဲမှာပြောလဲဆိုရင်တော့ပြူပြန်လာခါနီးမှာကပ်ဘေးတွေများမယ်ကာလနာတွေများမယ်လို့ပြောခဲ့တဲ့အတိုင်းပဲယခုထိုပရိုဖက်ပြုချက်တွေဟာပြည့်စုံနေပြီဖြစ်တယ်။ငှက်လှုပ်ခြင်းတွေအစာခေါင်းပါခြင်းတွေများပြားမယ်လို့ပြောတဲ့အတိုင်းဒီကာလမှာအကုန်လုံးဖြစ်နေပြီ။အကုန်လုံးပြည့်စုံနေပြီ။ဘာဖြစ်လို့လဲ?ဖျားစကားဖြစ်လို့ဖြစ်တယ်။မာသဲအခန်းကြီးက18မှာဆိုပညာတိဇာနာအငယ်ဆုံးသောစလုံးပင်ကျုစလုံးဖြာပြည့်စုံခြင်းတို့မရောက်ဘူးမပျက်စီးရဒီကျမ်းစာထဲမှာရှိတဲ့အရာပင်ကျုစလုံးလေးတော်မှပြည့်စုံခြင်းမရောက်ပဲမနေဘူးအားလုံးပြည့်စုံလာမယ်ဒီကျမ်းစာထဲမှာပြောသမျှလည်းအားလုံးပြည့်စုံလာမယ်ဒါကြောင့်မလို့သင်တမာကျမ်းစာကိုသိဖို့လိုတယ်သင်ယုံယုံမယုံယုံဖတ်ဖတ်မဖတ်ဖတ်ဒီတမာကျမ်းစာထဲမှာရေးထားတဲ့ဖျားစကားတွေကတနေ့မှာပြည်ကိုပြည်ဆောင်လာမယ်အချို့အရာတွေပြည်ဆောင်ကုန်ပြီဒါတကတခုအနေနဲ့ကျွန်တော်ကြည့်မဆွေဣသရေလနိုင်ငံဖြစ်တယ်ဣသရေလနိုင်ငံဟာအယယကုနော်ယောမအင်ပါယာရဲ့လက်ထက်ကနေစာပြီးခမတော့နော်အယေရုရှလင်မြို့ကြီးအသိမ်းခံရတဲ့ပြီးတဲ့နောက်ပိုင်းကနေစာပြီးကဘာယယကုကွဲလွန်သွားတယ်ဒါပေမဲ့ဖျားစကားရှိတယ်ဖျားစကားဘာပြောလဲဆိုရင်တနေ့မှာဣသရေလလူမျိုးတွေဟာသူတို့ရဲ့နေရင်းပြီသူတို့ရဲ့အမွေခံရပြီဣသရေလပြည်မှာအာကြီးသောလူမျိုးအဖြစ်နဲ့ပြန်ဖြစ်ကြလိမ့်မယ်လို့ဖျားစကားရှိတဲ့အတိုင်းပဲဖြစ်ပြက်လာခဲ့တယ်လူအချင်းတွေကကြည့်မဆွေဂျူးလူမျိုးတွေဣသရေလတိုင်းပြည်ကိုပြန်ရဖို့လုံးဝမဖြစ်နိုင်ဘူးအခြေအနေလည်းမရှိခဲ့ဘူးဒါပေမဲ့1948ခုနှစ်ရောက်လာတဲ့အခါမှာဘုရားသခင်ချိန်ချက်ထားတဲ့အချိန်ရောက်လာတဲ့အခါမှာပြည့်စုံလာတယ်။ဒါကြောင့်မလို့မိတ်ဆွေတင်ဘုရားစကားကိုသိဖို့လိုတယ်။ဘုရားစကားကတင်ယုံယုံမယုံယုံပြည့်စုံလာမယ်။ယေရှုကပြောပြီးသားလူဟာတခါတည်းတည်ပြီးတရားစီရင်ချိန်ခံရမယ်။ဒါကြောင့်မလို့တင်တရားရှင်ချင်းခံရမယ်ဆိုတဲ့အရာတွေတင့်ရဲ့နှောင်းတမလုံးမှာဘလိုမျိုးလွတ်မြောက်နိုင်လဲယေရှုခရစ်တော်ကတင့်ကိုဘာတွေလုပ်ပေးခဲ့တယ်လဲဆိုတဲ့အရာတွေကိုဒီတမန်ကျမ်းစာမှာရေးသားထားတာဖြစ်တဲ့အတွက်တင်တမန်ကျမ်းစာကိုမတိလို့မရဘူးမတိသူကြော်သွားတိသူဖော်စားတယ်ဒါကြောင့်မလို့တင်တမန်တရားကိုသိဖို့လိုအပ်တယ်နောက်ဆုံးတစ်ချက်အနေနဲ့တမန်တော်ကကျွန်တော်တို့ကိုလွတ်ချင်းအခွင့်ပေးနိုင်တယ်။တချို့တွေကပညာအရမ်းတတ်တယ်။
ဖရတရားအရန်ကိုင်းဆိုင်နေမိဘတွေကိုယိုသေးတယ်အစူဒါနတွေလုပ်တယ်စိတ်ထားကောင်းတွေထားကြပါလေဒါပေမဲ့သူတို့ဟာအပြစ်ဆိုတဲ့လက်ကနဲ့ကြီးကျွမ်းဘဝကနဲ့မလွတ်မြောက်နိုင်ဘူးဘလောက်ပဲစူးစမ်းစူးစမ်းယုံထွက်လို့မရဘူးဘလောက်ပဲဖရတရားတွေကိုင်းဆိုင်ကိုင်းဆိုင်ကိုယ်ခွန်အားနဲ့စာရန်လက်ထဲကနဲ့မလွတ်နိုင်ပါဘူးတင့်ကိုလွတ်ချင်းအမှန်ပေးနိုင်တာကတမန်တရားပဲဖြစ်တယ်ယေရှုခရစ်တော်ရဲ့စကားတော်ပဲဖြစ်တယ်ဒါကြောင့်မလို့ယေရှုရဲ့စကားတော်တမန်တရားကိုသိဟာမသိလို့မရဘူးတင့်ရဲ့စူးစမ်းအားထုတ်ခြင်းနဲ့အပြစ်သားဘဝကနဲ့မလွတ်မြောက်နိုင်ဘူးတင့်မလွတ်မြောက်နိုင်တဲ့အရာတွေစူးစမ်းခြင်းအဖြစ် breakthrough မရနိုင်တဲ့အရာတွေအများကြီးရှိပါတယ်တချို့ကပြောတယ်ငါတို့ကုသရှင်လူသားပဲဒီလိုပဲဖြစ်မှာပေါ့လို့ပြောကြတယ်ဟုတ်ပါတယ်ကုသရှင်လူသားမလို့ကိုယ့်ကိုယ်ကိုမကယ်နိုင်ဘူးကိုယ့်ကိုယ်ကိုလွတ်မြောက်အောင်မလုပ်နိုင်ပါဘူးဒါပေမဲ့တင်မလွတ်မြောက်တဲ့ကဏ္ဍတွေဘာတွေရှိတယ်လဲတင်မလွတ်မြောက်တဲ့နေရာတွေကနဲ့လွတ်မြောက်ဖို့တာမကဘူးတင်အပြစ်သားဘဝကနဲ့လွတ်မြောက်ဖို့လဲဒီအမကျမ်းစာအမတရားကကုညီပေးမှဖြစ်တယ်။ဒါကြောင့်မလို့တင်တမတရားကိုတိဖို့လိုတယ်။ယေရှုကငါဒီလမ်းခေးဖြစ်အတလက်ဖြစ်တမတရားလည်းဖြစ်တယ်လို့ပြောခဲ့တယ်။ဒါကြောင့်မလို့ထိုယေရှုဆိုတဲ့တမတရားကိုတင်ဟာတိဖို့လိုတယ်။တင်ယုံကြည်ဖို့လိုတယ်။တင်လက်ခံဖို့လိုတယ်။ထိုယေရှုခရစ်တော်တင့်ရဲ့စိတ်နှလုံးသားထဲမှာတင့်ရဲ့ဘဝအသက်တာထဲမှာအိုးဆိုးလာပြီနေရယူလာပြီဆိုရင်တော့တင်ဟာလွတ်မြောက်လာမှာဖြစ်တယ်။တမာတရားကိုတည်တဲ့အခါမှာလွတ်ချင်းအခွင့်ရမယ်။တင်ရဲ့မလွတ်မြောက်တဲ့ခန္ဓာတွေခန္ဓာစိတ်ဝိညာဉ်စိတ်ပိုင်းဆိုင်ရာလားဒီမလွတ်မြောက်တဲ့နေရာတွေမှာထုတ်ကပတ်တော်ကိုနေရပေးလိုက်ပါ။နှုတ်ကပတ်တော်တမာတရားကတင်ကိုလွတ်မြောက်စေမှာဖြစ်တယ်ဆိုတာကိုကျွန်တော်ပြောပြခြင်းနဲ့ဒီသုံးချက်လေးကိုပြန်ပြောပြခြင်းနဲ့နံပါတ်1ဘာလို့မလို့လူသားတွေဟာတမာတရားကိုလိုအပ်တာလဲဆိုသူတို့ရဲ့အခြေအနေဖန်ကိုသိဖို့လိုတယ်ကျွန်တော်တို့မနဲ့ထလာတဲ့အခါမှာပဲဖြစ်ဖြစ်တနေရာရာအပြစ်မသွားခင်မှာပဲဖြစ်ဖြစ်ကျွန်တော်တို့ဖန်ကြည့်လေးရှိကြတယ်ကိုယ့်ရဲ့မျက်နှာမှာဘာတွေရှိလဲမကောင်းတဲ့အရာလားသို့မဟုတ်ရင်တန်ရှင်းရလို့ဖို့လိုလားတိဖို့ရန်အတွက်ကိုယ့်ကိုကိုယ့်ရဲ့အခြေအနေဖန်ကိုတိဖို့ရန်အတွက်ဖန်ကိုကြည့်ကြတယ်ဖန်ကိုကြည့်တဲ့အခါမှာကိုယ့်ရဲ့မျက်နှာမှာအမဲဆက်ရှိနေလားနော်သခေါင်းတန်ရှင်းလို့ဖို့လိုလားစသဖြင့်မျက်လုံးနော်ဘယ်နေရာမှာအမဲဆက်တွေအဖိုက်တွေအဲပြီးတော့မတန်ရှင်းတဲ့အရာတွေရှိနေလဲမြင်ရတယ်အဲ့ဒီလိုပဲဒီတမန်ကျမ်းစာကိုဖတ်ကြည့်ပါဖတ်ကြည့်မယ်ဆိုရင်တင့်ရဲ့အတ္တဓာတ်ထဲမှာလိုအပ်တဲ့အရာတွေကိုတင်မြင်လာမယ်တင့်ရဲ့အခြေအနေမှန်ကိုသိလာမယ်တင်တခါတလေကိုယ့်ကိုဟုတ်လာပြီလို့ထင်တယ်ဒါပေမဲ့ကျမ်းစာကိုဖတ်ကြည့်ပါကျမ်းစာဖတ်ကြည့်ရင်တင့်ကိုတင်ဘာတူလဲဆိုတာပို့ပြီးသိလာမှာဖြစ်တယ်နံပါတ်1ချက်နေနဲ့တမန်ကျမ်းစာမှာဗားတဲ့စကားလုံးတွေအားလုံးပင်ကျုတလုံးကအစပြည်ဆောင်လာမယ်ဒါကြောင့်မလို့ဒီကာလမှာဘာတွေဖြစ်လာမလဲနောက်ထပ်ကာလတွေဘာတွေဖြစ်လာမလဲဝိညာဉ်တော်တွန်းလောင်းမဲ့ကာလဟာဘယ်ကာလလဲစသဖြင့်သင်သိခြင်းရဲ့အရာတွေအားလုံးကိုထုတ်ကပတ်တော်ကဟောပြပေးမှာဖြစ်တယ်ဒါကြောင့်မလို့တမာတရားကိုသင်သိဖို့လိုတယ်တမာတရားကိုသင်သိမယ်ဆိုရင်သင်ကိုတမာတရားဆိုတဲ့ယေရှုခရစ်ကစာရန်လက်ထက်ကနဲ့လွတ်မြောက်စေမယ်တင့်ကိုဝမ်းမြောက်ခြင်းတွေပေးမယ်တင့်ကိုဘာသာရေးဘဝထဲကနဲ့လွတ်မြောက်စေမယ်အပြစ်သားကြီးကျွံဘဝကနဲ့တင့်ကိုလွတ်မြောက်စေမှာဖြစ်တယ်ဒါကြောင့်မလို့တင့်ထိုးတမာတရားဖြစ်တဲ့သခင်ယေရှုကိုတည်ပြီလားဆိုတာကိုတင့်ကိုယ့်ကိုယ်ကိုပြန်စမ်းစစ်ကြည့်ပါတင့်ယေရှုကိုမယားသေးဘူးဆိုရင်တော့ယေရှုကိုဒီနေ့ပဲလက်ခံလိုက်ပါတင်အแทမှာတင်အသက်သာแทမှာယေရှုနေရာယူလာတဲ့အခါမှာတင်ဟာ
ဝမ်းမြောက်တော်သူပျော်ရွှင်တော်သူလွတ်မြောက်တော်သူဖြစ်လာတော့မယ်ဘုရားသခင်ဖြစ်လာမယ်ဆိုတဲ့အရာလေးကိုပြောပြရင်းနဲ့ဆုံးသတ်ခြင်းနဲ့အားလုံးပေါ်မှာဘုရားသခင်အထူးကောင်းချီးပေးပါစေ။